အဲ့ဒါမသိရဲ့အကျင့်ဆိုရှူတင်ရိုက်နေတော့ခိုးခိုးပြီးအိတ်တာရှိတယ်ကျွန်တော်လက်ပုံလုံးရှိပါလို့ပေါင်ကားရိုက်နဲ့အိတ်နေတော့နော်ကျွန်တော်အဝတ်ဝင်လဲသွားတော့သူမသိလိုက်ဘူးမသိပြီးသားလဲဆိုလို့မသိတဲ့အရာအဓိကက तू ကပရိသတ်တွေအများကြီးအကုန်လုံးထင်နေတယ်လို့အရန်အေးပြီးစကားနဲ့လို့ပြောမဟုတ်ဘူးခင်ဗျာတကယ်မဟုတ်ဘူးခင်ဗျာနောက်ပိုင်းကျရင်သိတာလဲခင်ဗျာ तू ကလည်းတကယ်အရန်ဖော်ရွေးပြီးတော့တကယ်ပြောရှင်နေတဲ့လူငယ်လှုပ်ရှားတဲ့လူငယ်လို့ပြောနော်အဲ့အိတ်ထိုက်ပါပဲမတရားအများကြီးပဲအများကြီးပဲအများတကယ်အများကြီးပဲတော်တော်များတာပရိသတ်မသိတဲ့ကျွန်တော်အချင်းပရိသတ်မသိတဲ့အချင်းရှူတင်ရိုက်နေတော့ခိုးခိုးပြီးအိတ်တာရှိတယ်ကျွန်တော်ကလက်ပုံလုံးရှိပါလို့ပေါင်ကားရိုက်နဲ့အိတ်နေတာပေါ့နော်ကျွန်တော်အဝတ်ဝင်လဲသွားတော့သူမသိလိုက်ဘူးကျွန်တော်ကအစိုးရထားတဲ့အချင်းရှိရတဲ့အတွက်အာနေကင်းနေလေကြရင်ကျွန်တော်အားလက်ချိန်မှာရရလို့ဟိုအတူချပြီးအိတ်တာပေါ့နော်အတူချပြီးအိတ်တာမဟုတ်ဘူးရရအချိန်မှာကိုယ်ထမင်းစားတနာရီနားရဆိုရင်ကျွန်တော်မြန်စိတ်နဲ့စာပြီးကျန်တဲ့45လို့ဆိုတော့ရအောင်အိတ်တယ်ပြီးမှ fresh ပြန်ထားပြန်လုပ်လို့တော်တယ်ဟုတ်ကဲ့အချိန်ပြီးတော့ကျင်လို့ပြောတော့သူ့ရဲ့အချင်းကသူ့ရဲ့အချင်းကအကုန်ကောင်းပါတယ်အဲလာမယ့်ပရိသတ်တွေလည်းတော်တော်များသူ့ရဲ့ TV သားလည်းဟုတ်လို့မသိတဲ့အရာအဓိကက तू ကပရိသတ်တွေအများကြီးအကုန်လုံးထင်နေတယ်လို့အရန်အေးပြီးစကားနဲ့လို့ပြောမဟုတ်ဘူးခင်ဗျာတကယ်မဟုတ်ဘူးခင်ဗျာနောက်ပိုင်းကျရင်သိတာလည်းခင်ဗျာ तू ကလည်းတကယ်အရန်ဖော်ရွေးပြီးတော့တကယ်ပျော်ရွှင်နေတဲ့လူငယ်လှုပ်ရှားတဲ့လူငယ်တွေပေါ့နော်အဲအိုက်ထိုက်ပါပဲဇလန်တွေမှာမြည်လို့အရင်ပြင်မှာအရင်အနေအေးပြီးတော့ ATA ဆက်ဖြစ်တဲ့နှလုံးသား passion မဟုတ်ပါဘူးတော့လေနော်ညှို့ထွေးပါညှို့ထွေးပါဒီလိုကျေးဇူးတင်ပါတယ်ကျွန်တော်ဒီကားလေးကိုတင်းတစ်ခုလုံးစူးစမ်းထားတဲ့အပေါ်မှာအလုံးအားပေးတာချစ်ခင်တာရရှိတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအကောကိုကျွန်တော်မြင်နေရမလားအခုဖြေပါအောင်ဗျာဖြေစမ်းပါကျွန်တော်ပြောသားပဲအခုကျွန်တော်မြင်နေရပါတယ်ဆိုအော်ဟုတ်ကျွန်တော်ကောင်းဆောင်မင်းသားအနေနဲ့ဆိုရင်တော့မီးစံပုံမြတ်ပထမဆုံးဇလန်တွေပါဟုတ်ကဲ့ပါအခုလည်းရှိရောတခြားမင်းညာရှိတယ်တခြားမင်းညာရဲ့ဘာတွေလက်ခါရှိတယ်နုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီလက်ရှိတော့လောလောဆယ်ကကျွန်တော်ကြောင်းညာတွေပဲရိုက်ဖို့အလုပ်လက်ခဏာရှိပါတော့မီးစံပုံမြင်ရလဲအခုက season 2လာဖို့က chance များနေတော့ကျွန်တော်အဲ့အတွက်လည်းတကယ်လို့ season 2ဆိုရှိလာခဲ့ရင်ဆိုပြီးကျွန်တော်အဲ့အတွက်တူတင်ပြင်ဆင်နေရရရှိပါတယ် season 2ဒီလူရရန်အားပေးပြီးတော့ season 2ကိုပို့ပြီးတောင်းဆိုရတော့ကျွန်တော်ဘက်ကတော့ဒါတရုတ်ဆောင်တယောက်နေကျေးဇူးအများကြီးတင်ပါတယ် 1-1 တာပါတယ်အဲ့တော့ season 2ဆိုရင်ဒါကျွန်တော်ပထမ season 1ထက်အများကြီးပိုကြိုးစားမှာပေါ့နော်ကျွန်တော်တို့အဲ့ဟာတော့ challenge ကြီးဖြစ်ပါတယ် family လောက်တော့ကျွန်တော်စီအဲ့လက်ဆောင်စကားတွေပို့တာစာလေးနေပေါ့နော်အများကြီးခင်ဗျပြီးတော့တို့ချစ်တဲ့အကြောင်းတွေ message မှာပြောတာတွေပေါ့နော်အဲ့တော့ဒီရနေလဲကျွန်တော်ပြောချင်ပါတယ်မစညာမှာစာမပြန်နိုင်သေးတာကိုကျွန်တော်နည်းနည်းလေးနားလည်ပေးကြပါလို့လေးနည်းနည်းများနေလို့တော့နောက်ဒီတက်နည်းနည်းအားဝဲချင်းညာကျွန်တော်တယောက်ချင်းနေစာတွေဖတ်ပြီးတော့ရနိုင်တဲ့လောက်နေတိုင်းပြန်နေပါတယ်လို့ရှိပါဦးများအဓိကတော့ကြိုက်ရာ character ဇညုံးပုံမှာပဲကျွန်တော်စိတ်ကောယူရောနှစ်ပြီးတော့ကြိုက်တယ်ဆိုရင်အကောင်းဆုံးလုပ်တော့မှာခင်ဗျာဟုတ်ကျွန်တော်လည်းအဲ့လိုပဲခင်ဗျာဟိုအဓိကတော့ပရိသတ်ကြိုက်တာလည်းကျွန်တော်တို့ဘယ်ပြောမလဲကြာရဇယုတ်ပေါ့နော်စိတ်ကြရရုပ်ထင်တဲ့ပုံစံမျိုးပဲတွေးဆောင်အောင်ပါပါဆိုတာအဲ့ဒါပြီးပြိသတ်တွေအားပေးရလို့အားရပေါ့နော်အခုအရှေ့အပြတ်ကတော့ဖေဖော်ဝါရီမိတ်လေးပဲကြိုက်တာအဲ့မော်လီယာမော်မိတ်လေးကလည်းကြိုက်တာကျွန်တော်လည်းမိတ်လေးကိုကြိုက်တာပါအဲ့ဒါမိတ်လေးပြိသတ်တွေအားပေးရအခုပေါ့အများအားပေးပေါ့နော်ဘယ်လိုခံစားရလဲပြောပါလေပြောတာပေါ့ပြောဟုတ်အပြောဟိုကျွန်တော်တို့နှစ်ယောက်ကိုဝိုင်းပြီးတော့ရှစ်ပြီးတော့ချစ်ပေးရတဲ့ညီကောင်မောင်နှမတွေအားလုံးလည်းပါပြီးတော့တို့နှစ်ယောက်ကကျေးဇူးအများကြီးတင်ပါတယ်။အားလုံးရဲ့အပိမှုကြောင့်လည်းကျွန်တော်တို့ဒီအချိန်ဒီမှာအလုပ်တွေကောင်းကောင်းလုပ်နိုင်တယ်။ပြီးတော့လှုပ်ချင်တဲ့အလုပ်တွေကိုရှေ့ဆက်ပြီးတော့လှုပ်ခွင့်ပေးနိုင်တဲ့အခွင့်အရေးတွေပေးတာကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ရိုက်ရှင်တဲ့ character တွေကအဲ့လိုခိုင်ကျက်အရန်ပြင်းပြီးတော့အရန်ကြိုးစားတဲ့ character မျိုးတွေပေါ့နော်။ Yes yes ။လက်တွေ့ကြတဲ့ character တွေပေါ့ကျွန်တော်ဇလန်တွေမှာရှိတဲ့ character မျိုးမဟုတ်ပဲပြင်မှာလက်ရှိလူတွေပြက်ပြက်နေတဲ့ character မျိုးတွေတကယ်ခက်ခဲပင်ပန်းပြီးတော့တကယ်စူးစမ်းရတဲ့ live တွေအစနေ0ကနေလုံးဝအောက်ခြေကနေစပြီးစူးစမ်းပြီးမှအချိန်တစ်ခုရောက်တဲ့အဲ့လိုတကယ်လက်တွေ့ဆန်တဲ့ character မျိုးတွေဆိုရင်ဒါတကယ်လုတ်ချင်ပါလုတ်ချင်ပါအချိန်ရေးတာလည်းနည်းနည်းဖြစ်နေတယ်အဲ့ဒီပုံမှာရောက်ရဲ့ဖို့ရှိတာအဲ့ဒီပုံမှာကကျွန်တော် content writer ရှိပါတယ်အဲ့ဒီကကျွန်တော်သိတယ်တမင်သက်သက်ကိုသိကြလို့ရေးတာပေါ့နော်ဒီဟာကျွန်တော်တမင်သက်သက်ကိုတချို့ဟာတွေကတမင်သက်သက်ရေးလိုက်တာဖြစ်တဲ့အတွက်အဲ့နောက်ကို audience ကအဲ့လိုဖြစ်တယ်ဒါကျွန်တော်မန်းတဲ့အတိုင်းဖြစ်လာတော့အဲ့ပုံမှာကျွန်တော် feeling မရှိပါဘူး။ဘုံလေးစကားနဲ့ပါလား။ဟုတ်ကဲ့
စကားလားကျွန်တော်နည်းတဲ့ချိန်နဲ့ဗျများတဲ့ချိန်နဲ့ဟုတ်ကဲ့အဲ့ဒါကျွန်တော်ဒီတော့ခင်တဲ့သူဆိုရင် तू ကခင်သွားပြီဆိုရင်တော့ तू ကမစကားတော့တို့တို့ပြောတာလိုက်လဲစားလိုက်လဲပြောင်းဒီနေ့ပွဲပွဲလေးကတော့စိန်နန်းတော်ကဒီတောင်ကြီးမြို့မှာကျင်းပပြုလုပ်မယ်စိန်နန်းတော်ရဲ့အထူးဈေးရောင်းပွဲတော်ကြီးဖြစ်တဲ့ဂျွန်လ15ရက်နေ့ပြီးတော့20ရက်နေ့ထိ6ရက်တိုင်ပြင်မမဲ့ပွဲလေးကိုကျွန်တော်ဂျွန်ညာပေးရဖြစ်ပါတယ်ဝင်နေကြမှာပဲဝတ်တော့ဝတ်လို့ကောင်းတယ်ပေါ့နော်ပို့ပြီးတော့ဟုတ်ပို့ပြီးတော့ကျွန်တော်အရင်တော့ကကျွန်တော်စိန်ရွှေငွေမဝတ်ဖြစ်ပါတော့ဒါပေမဲ့နောက်ပိုင်းတော့ကျွန်တော်ဝတ်ဖြစ်မှာပါဘာလို့လဲဆိုတော့ဝတ်ကြည့်လိုက်တော့အရသာတိသွားရသာတိသွားအရင်တော့လူကြီးရပါလို့ဝတ်ကြလဲမသိဘူးပေါ့ဟုတ်နောက်နောက်နေမှာကျွန်တော်စိန်ရွှေငွေရနေဝတ်ဖြစ်မှာပါရသာတိသွားရသာတိရအောင်ပါလို့လေးနဲ့တက်တော့ပြီးအောင်လေးပါလေโอเคပါအခုဆိုရင်ကျွန်တော်တို့စိန်နှန်းတော်ဟာဆိုရင်သူတို့စိန်နှန်းတော်ရဲ့ရက်တိမှုက29နှစ်တန်တာရှိနေပါပြီခင်ဗျာစိုင်ပေါင်းလည်းမြန်မာတိုင်းငံလုံးမှာ3စိုင်မြောက်ဖွင့်ထားပါတယ်ခင်ဗျာအဲ့တော့စိန်ဆိုရင်ဒါဒီလောက်အချိန်ကြာကြီးရက်တိနေတာတဲ့သူရဲ့အရေးသွေးတစ်ခု quality တစ်ခုကြောင့်လူတွေအားလုံးစိတ်ချရင်လူတွေရက်တိနေတာဖြစ်ပါတယ်အဲ့ဒါကြောင့်စိတ်ဝင်မယ်ဆိုရင်ရေသွေးပြည့်မိတယ်ယုံကြည်စိတ်ချရတယ်စိန်နှန်းတော်ကိုပဲတတိယလိုက်ပါခင်ဗျာဖိတ်ခေါ်ပါတယ်